အချင်းအတက်တွေပြောပါမှာကျွန်တော်ဘယ်လိုမျိုးကျွန်တော်အနုပညာပုံမှာစေနာထားလဲကျွန်တော်အလုပ်ကိုတေချာလုပ်လဲဆိုတာအချင်းအပဲတက်တွေပြောပါမှာပေါ့နော်။ဘာပြောဆိုကျွန်တော်အခုခက်ကအကုန်လုံးပြိတ္တတွေအကုန်လုံးကလည်းနားလဲတယ်သဘောပေါက်တယ်အကုန်လုံးကဒီလူတယောက်ပြောလိုက်တဲ့စကားကိုသူတို့ေဘာလို့ကြည့်ပြီးရှုံးမှာလဲသူတို့ေရှုံးကြည့်လို့ရလားဘာဆိုတော့အကုန်လုံးကဒီမှာစဉ်းစားတက်နေပြီဆိုတော့အဲ့လိုမျိုးအချင်းအပဲတက်တွေပြောပါမှာပါဟုတ်อ๋อไอ้น้าเล่มุล้วยดาบะဟုတ်မေတ္တာတရားနဲ့ပဲမေတ္တာတရားနဲ့ပဲသွားရတာပေါ့ကျွန်တော်ကြတော့ဟိုဒါပါပဲအော်မရှိပါဘူးမရှိပါဘူးဒါကဟိုဟိုကျွန်တော်ចောင်းတိရဲ့လူတွေလည်းအလုံးတိပြီးသားပါအော်နေမကောင်းဖြစ်နေရပါဟုတ်ဟုတ်နေမကောင်းဖြစ်နေပါဟုတ် Oldstyle နဲ့ Dieter Style ပြောရပါတယ်ဟုတ်ဟုတ်နေမကောင်းဖြစ်နေဟုတ်တယ်ဟုတ်တယ်ဗျချီပန်းနေရဟာချီပန်းနေအဲ့လမ်းတော့ရနေကျွန်တော်ထဟိုလှည့်ပြန်သွားတာဟုတ်ဟုတ်တယ်ဟုတ်တယ်ဗျဟုတ်တယ်ဟုတ်တယ်ဟုတ်ပြောတယ်ဗျဖုံးဆက်ပြီးကျွန်တော်ပြောလိုက်တယ်ဟုတ်ဟုတ်ဟုတ်အိညာတိကိုဖုံးဆက်တွေရှိတယ်ဗောနော်ဖုံးမကင်နာတွေပါရည်လဲကျွန်တော်ဟိုရှူတင်ရှိရဲ့အချိန်ဆိုရင်တော့ကျွန်တော်ဖုံးမကင်နာတွေတော့ရှိတာဗောနော်ဒါပေမဲ့ညကျရင်ကျွန်တော်ပြန်ဆက်ပါတယ်ကျွန်တော်အခုအချိန်ထိကိုကျွန်တော်ဖုံးမကင်နဲ့ဟာကျွန်တော်ဘာတစ်ခုမှမရှိဘူးဟိုကျွန်တော် Facebook ကျွန်တော် page ကိုလည်းဝင်ကြည့်လို့ရပါတယ်ကျွန်တော်နဲ့အလုပ်လုပ်တာအဆင်ပြေလို့တာကျွန်တော်ရှိမှကြော်ညာရေးတောက်လျှောက်ကြော်ညာနေရပါတော့ကျွန်တော်နဲ့အလုပ်လုပ်တာအဆင်မပြေဘူးဆိုရင်ကျွန်တော်လည်းဘာလုံးမှလုပ်เสียမှရှိဘူးပေါ့နော်ဘာရည်ရချက်လဲဘာကြောင့်လဲဆိုတော့ကျွန်တော်လည်းတိတ်ချမသိဘူးပေါ့နော်ဟုတ်ဟုတ်မရှိဘူးဗျအဲ့ကပထမအဦးဆုံးပဲဟုတ်ဟုတ်ဟုတ်အဲ့ကလည်းတော်တော်ကြာပြီဗျရိုက်ထားတာဟုတ်3နှစ်လောက်တော့ရှိပြီအစားဒီက channel K မှာပြမယ်ပြောတယ်ပြီးတော့အဲ့တုန်းကလည်းကျွန်တော်တို့ interview တွေတွားပြီးဖြည့်ပေးတယ်ဟိုအဲ့လိုဟို media ဟာတွေလည်းကျွန်တော်လုပ်ပေးတယ်ပြီးတော့နောက်တစ်ခါကျတော့ YouTube မှာဟို YouTube မှာပြမယ်ဆိုတာမသိပြောတယ်ဟို YouTube မှာပြမယ်ဆိုတော့လည်းကျွန်တော် YouTube link တွေ share ပေးတယ်ဟိုဖြစ်တယ်အဲ့ကအကြောင်းမျိုးကြောင့်အဲ့လိုဟိုလိုကရက်ထနေရအဲ့လိုကြာပြီပေါ့နော်ဘာကြောင့်လဲတော့ကျွန်တော်လည်းတေချာမသိဘူးပေါ့နော်နောက်ဆုံးမှမှအဲ့application မှာပြမယ်ဆိုပြီးဖြစ်တဲ့အချိန်မှာကျွန်တော်လည်းအဲ့နေတကယ်နေမကောင်းအခုလည်းနေမကောင်းအခုကတော့ဒါထားလို့ရတဲ့အနေထားပါတော့ကျွန်တော်တို့လည်းအလုပ်ကအခုလောဆယ်ကကျွန်တော်ကပွင့်လင်းပြောင်းကျွန်တော်တယောက်တည်းအကုန်လုံးလုပ်နေရတဲ့အတွက်လေဒီလို shooting ကျွန်တော်ကြောင်းရခုပြီးတိုင်းကျွန်တော်လဲလဲကြောက်ပါဒါပေမဲ့စိတ်ကောလူကိုအများကြီးနှစ်ထားရတာဒီလုပ်ထဲမှာအဲ့တော့ဟိုနေမကောင်းဖြစ်တာများတယ်ပေါ့နော်ကျွန်တော်လည်းအဲ့လိုတကယ်ကြောင့်အခုလည်းဟိုမြင်မယ်ပတ်တက်ချင်တော့တတ်ထားမှာပေါ့ကျွန်တော်မြက်သွင်းနေချနေလို့ဟိုဖျားနေပါတော့အချင်းရတက်တွေပြောပါမှာကျွန်တော်ဘယ်လိုမျိုးကျွန်တော်အနုပညာပုံမှာစေနာထားလဲကျွန်တော်အလုပ်ကိုတေချာလုပ်လဲဆိုတာအချင်းရပဲတက်တွေပြောပါမှာပေါ့နော်ဘာပြောဆိုကျွန်တော်အခုခက်ကအကုန်လုံးပြိတ္တတွေအကုန်လုံးကလည်းနားလဲတယ်သဘောပေါက်တယ်အကုန်လုံးကဒီလူတယောက်ပြောလိုက်တဲ့စကားကိုသူတို့ေဘာလို့ကြည့်ပြီးရှုံးမှာလဲသူတို့ေရှုံးကြည့်လို့ရလားဘာဆိုတော့အကုန်လုံးကဒီမှာစဉ်းစားတက်နေပြီဆိုတော့အဲ့လိုမျိုးအချင်းရပဲတက်တွေပြောပါမှာပါဟုတ်ညပါတယ်ကျွန်တော်ကအမှန်တိုင်းအမှားတော့ဆောင်းတော့ကျွန်တော်ဖြည့်ဘူးလို့ပြောနေတာဟောအေးသေးပါပဲဟောအခုလဲကျွန်တော်ကြည့်ပါဟိုကျွန်တော်နောက်မှာပြဿနာတွေဟို10 95ခုလောက်ရှိတယ်ဒါပေမဲ့အဲ့လိုပဲအေးသေးတည်ငြိမ်လေးပါပဲရှင်ထဲမှာတော့ဒဏ်ရာတွေပေါ့ဗျာဒါပေမဲ့ဒီဒဏ်ရာတွေကိုတွန်းအားကိုယ့်အတွက်တွန်းအားဖြစ်အောင်ကိုယ့်အတွက်အားဖြစ်အောင်လို့ပဲပြောင်းလဲပြီးတော့ကြိုးစားရတာပေါ့အခုတော့တော်တော်မနေ့ပြုံးတာအခုဆိုရင်ဘလို့မှတော်တော်အဲ့လိုနည်းနည်းတော်တော်ပြုံးတာဒီမှာလည်းမဟုတ်ဘူးဒီမှာလည်းတန်ရက်တင်များယူဟုတ်ကဲ့ပါအခုဒါလက်ရှိဒါလက်လက်စကားတွေရောရှိတာဘလို့လေးရဲ့တက်ရှိစကားပြန်နေရတယ်အခုကတော့ short video အဲ့လိုဟိုပါကိုယ့်အကူပဲအဲ့လိုကိုယ်လှုပ်ချင်တဲ့ပုံစံလေးပဲလုပ်နေရပါတော့ဟုတ်ဟုတ်ကဲ့ဟုတ်ဟုတ်အဲ့အားလုံးအဲကျမ်းမာချမ်းသာကြပါစေလို့ကျွန်တော်အခုချိန်ကြီးအပေးနေကြပြည့်တဲ့တင်အားလုံးလည်းနော်အားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ဟုတ်